ရခိုင်ရစဝဲမှာထင်ရှားကျော်ကြားလာတဲ့ဗရမျာဒေဝီစောမဲကြီးအကြောင်းပြဆက်ကိုရခိုင်အမျိုးသမီးအသင်းရဲ့260ပြည့်ထိမ့်မတ်ဖြစ်တင်ဆက်ကပြသွားပါတယ်။ဘာကြောင့်ဒီပြဆက်ကိုရွေးချယ်ကပြတာလဲ။မိဖုရားစောမဲကြီးဟာဘလို့အမျိုးသမီးလဲ။ဒါရီကိုတော့မစ္စမရုပ်တံသတင်းတော်ခင်စုကြည်ကဆက်လက်တင်ဆက်ပေးမှာပါ။ရခိုင်မျိုးသမီးရန်ကုန်ရဲ့260ပြည့်အထိမ်းအမှတ်ဖြစ်ဗဒမြားဒေဝီစောမဲကြီးဆိုတဲ့ရခိုင်မိဖုရားတစ်ပါးရဲ့အကြောင်းပြဆက်ကိုတင်ဆက်သွားပါရစေ။မြောက်ဦးခေတ်ကဖြစ်ရမှန်ရခိုင်ရာဇဝင်ဇလန်တပုတ်ဖြစ်ပြီးတော့ရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့အမျိုးသားပြဆက်ရုံမှာဇန်နဝါရီ14ရက်နေ့ကကပြဖော်ပြသွားတာပါ။ဒီလိုမိဖုရားတစ်ပါးရဲ့အကြောင်းကိုရွေးချယ်ပြီးပြဆက်အဖြစ်ကပြတဲ့အကြောင်းကိုရခိုင်မျိုးသမီးအသင်းကဒေါ်မူမူထွန်းကအခုလိုရှင်းပြထားပါရစေ။ဗဒမြားဒေဝီစောမဲကြီးဟာဒီရခိုင်မျိုးသမီးဒုတိယလုံအတွက်ဆန္ဒမူနာထားရလောက်အောင်လို့တိလသမာတိပြေဆုံးနေပြီးတော့ဘာသာသာသနာကိုင်းဆိုင်တဲ့မိပြားငယ်လေးတပါးပေါ့နော်သူ့အကြောင်းလေးကိုပြောပြခြင်းအပြင်ရခိုင်မျိုးသမီးတွေရှေ့ဆက်ပြီးတော့လည်းငယ်သေးတဲ့လူတွေကအခုချိန်ကတော့မသိသေးဘူးလေဒါလေးတွေကိုလည်းကြားသာကြားဘူးတဲ့ဇလန်းအမှန်ကိုသူတို့လည်းမသိကြပါဘူးအဲ့တော့အန်ဒီယာကိုကတော့အသက်ကြီးလာပြီတိလာပြီနောက်မတိသေးတဲ့လူတွေအတွက်ကိုတိစေချင်လို့ဇာလန်လေးတင်ဆက်ပါတယ်အမောင်စကရောစကချုံဒီဇာလန်ကိုဦးစီးခဲ့တဲ့ပြဆက်ဒါရိုက်တာဦးမိုးမင်းကလည်းမိဖုရားစောမဲကြီးနဲ့ပတ်သက်ပြီးသူ့ခံစားချက်ကိုအခုလိုပြောပြခဲ့ပါတယ်မိဖုရားစောမဲကြီးကသူ့ရဲ့ team ကငိုတွေကအင်မတန်ရိုးသားတယ်ပြီးတော့စွမ်းဆောင်ရည်မြင့်မားတယ်ဘာသာတရားကိုအင်မတန်ကန့်ဆိုင်အပြီးတော့ရင်ကြီးချိုတာပြုံလာတတ်တဲ့တောသူမလေးတူပါအဲ့ဒီကနေမှအန်းနန်းရရာကိုရသွားတယ်ဒါကြောင့်သူကမိဖုရားတစ်ပါးဖြစ်သွားတဲ့အချိန်မှာလဲသူ့ရဲ့တစ္ဆာတရားကိုစောင့်ထင်းနေအဲ့တော့မိန်းကလေးတစ်ယောက်တကယ်မြမမျိုးသမီးလေးတစ်ယောက်စောင့်ထင်းသင့်တဲ့ခြင်းဝတ်တွေသူ့မှာအကုန်ပြည့်စုံသွားတယ်ဒါကြောင့်ဒါကျွန်တော်တို့မြမတွေအတွက်စံတင်ထိုက်တဲ့ရခိုင်မျိုးသမီးဆုံးမကြီးလို့ကျွန်တော်ကတင်စားချင်ပါတယ်ဒီပြဆက်ကိုမြတ်တစ္ဆာအန်တာတိန်မန့်ကစီစဉ်ပြုလုပ်တာဖြစ်ပြီးရခိုင်မျိုးသမီးအသင်းအနေနဲ့တော့ပထမဆုံးအကြိမ်ပြုလုပ်တဲ့ပွဲပဲဖြစ်ပါတယ်ဒီပွဲမှာရခိုင်တိုင်းရင်းသားအမှုပညာရှင်တွေကဦးဆောင်ပါဝင်ကြတာဖြစ်ပြီးမိဖုရားဆုံးမကြီးနေရာမှာတော့ရခိုင်တိုင်းရင်းသူအစိုးရရဲ့နာမည်ကတရုတ်ဆောင်သွားပါတယ်ဗဒမြားဒေဝီဆုံးမကြီးဇလန်းဟာမြောက်ဦးခေတ်ကဖြစ်ရမှန်ရခိုင်ရာဇဝင်ဇလန်းတပုတ်ဖြစ်ပြီးမိဖုရားဆုံးမကြီးရဲ့တစ္ဆာတရားကိုဖော်ပြထားတဲ့အပြင်ရခိုင်လူမျိုးတွေရဲ့ရိုးရာရင်ကျေးမှုဘိတုကာပညာရဲ့ဘာသာတရားကိုင်းဆိုင်မှုအထွတ်မြတ်ထားရှိမှုတွေနဲ့ရခိုင်အမျိုးသမီးတို့ရဲ့စွမ်းဆောင်မှုတွေကိုပြသတဲ့ဇလန်းတပုတ်လို့သိရပါတယ်ရှင်